ရှင်ချင်းပြောဖို့သူတမီးရဲ့ရုပ်ရှင်တုတ်တက်တဲ့နိုင်ငံတွေအဲ့တော့ရုပ်ရှင်အောင်မြင်တဲ့နိုင်ငံတွေဟာသူတို့ကြီးပွားနေတဲ့နိုင်ငံတွေအဲ့နိုင်ငံတွေကိုကြည့်မယ်ဆိုလို့အဲ့နိုင်ငံတွေလို့ဖြစ်ဖို့ဆိုလို့ရှိရင်အဲ့နိုင်ငံတွေဘာတွေလုပ်ခဲ့လဲဆိုတာကိုပြီးမှကိုရအဲ့ step တွေကိုကအဲ့ step တွေကိုကဝင်နိုင်မှကိုရအဲ့ကြောင့်မလို့ဒီ step တွေကဒီ step တွေကဘုန်းတော်စီမှာလိုအပ်နေတယ်ဆိုတာကြားပြီးသိတာခုမှသိတာပေါ့လွန်ခဲ့တဲ့15နှစ်တောင်ကသိတယ်အဲ့တော့အဲ့သိနေတဲ့အဆင့်တွေအကုန်လုံးအဲ့တော့ကိုကအော်ဟာဆိုဒီနေ့ဆိုလို့ရှိရင်နိုင်ငံတကာအိုးအရင်အစိုးရကတော့ပုံစိုးတယ်မြန်မာရုပ်ရှင် international နဲ့ပြဖို့ international နဲ့ပြဖို့ဆိုအဲ့တော့ဥရောပလည်းသွားလာတာအဲ့နိုင်ငံများတွေပါတယ်ခဏခဏကိုရီးယားလည်းသွားတရုတ်ပြည်လည်းသွားအိန္ဒိယလည်းသွားအာရှတွေလည်းသွားလာဒီ technology platform ပေါ်ကနေပြီးတော့ပဲအတင်ကြပြဖို့အတွက်ကိုလည်းပဲရည်ရွယ်ထားပါတယ် now ဒီလိုမျိုးလှုပ်လိုက်တဲ့အခါကျတော့လူကိုယ်တိုင်လာတက်ရတာဒုက္ခတဲ့စာလို့ရှိရင်တပြည်လုံးမှာရှိတဲ့မြန်မာစကားပြောရပေါ့နော်ပရိသတ်တွေအတွက်မြန်မာရုပ်ရှင်ကိုစိတ်ဝင်စားတဲ့ပြည်သက်တွေအတွက်အခွင့်အလမ်းတစ်ခုပေးတာဖြစ်ပါတယ်ကျွန်မ IP ပွဲကိုလုပ်တဲ့အချိန်တုန်းကဆိုလို့ရှိရင်ဟိုးချင်းတောင်တို့ကချင်းတို့ရှမ်းတို့ကလူတွေလည်းပဲပါလာကြတာတွေ့ရလေကျွန်တော်တို့ရန်ကုန်မှာဒီပွဲမျိုးလို့သင်တန်းမျိုးပေးမယ်ဆိုလို့ရှိရင်လူကိုယ်တိုင်မလာနိုင်တဲ့ဆိုတော့ barrier တစ်ခုတော့ကျွန်တော်တို့ကကျော်လွှားပေးလိုက်နိုင်တယ်လို့ယူဆပါတယ်ပြီးတော့ဒီအချိန်ဟာကျမတို့အထူးသဖြင့်ကတော့အဲဒီ film maker စီအတွက်ကပေါ့နော်အတွေးခေါ်ကောင်းနေ concept ကောင်းနေဇလန်းကောင်းနေကိုစဉ်းစားဖို့အတွက်အခွင့်အလမ်းရတယ်လို့ကျမထင်ပါတယ်ဘာလို့လဲဆိုတော့အဲဒီ international screenwriter association ရှိရဲ့အဲဒီဟာတစ်ချိန်လုံးပြောနေတာမင်းတို့စီရ story လိုချင်နေမင်းတို့စီရ authenticity ပင်ရင်းမူလယဉ်ကျေးမှုလူနေမှုတန်ဖိုးတွေပါတဲ့ဇလန်းနေလိုချင်တယ်လို့တောင်းနေကြတာလေကျွန်တော်တို့လုပ်ချင်တဲ့အလုပ်ကပါလေဒီလိုကျွန်တော်တို့ဒီနေ့ film park ရဲ့ရွေးချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီရွေးချက်ပဲအဲ့တော့ကျွန်တော်တို့ကဘာလို့ ਆ မလဲဆိုတော့ကျွန်တော်တို့ဒီရုပ်ရှင်ရဲ့ level တခုကိုတောဖို့အတွက်ကျွန်တော်တို့အခြေခံကြတဲ့အသင်တန်းတွေကျွန်တော်တို့လုပ်တယ်အဲ့တော့ဒီလိုအခြေခံကြတဲ့အသင်တန်းတွေကိုကျွန်တော်တို့ဘယ်လိုသင်ရမလဲဘယ်လိုပြရမလဲအဲ့ဒါတွေကျွန်တော်တို့အများကြီးစဉ်းစားကြတယ်အများကြီးစဉ်းစားကြပြီးတော့ကျွန်တော်တို့အနည်းဆက်ဆုံးဖြစ်တဲ့ကျွန်တော်တို့ကိုရီးယားရဲ့ဒီရင်ကျေးမှုနဲ့ပတ်သက်တဲ့ကိုရီးယားရဲ့သင်တန်းပုံစံလေးတွေကိုကျွန်တော်တို့ကရှင်းပြီးသားမစ္စတာပတ်ပူအောင်လည်းရှင်းပြီးသားဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်တို့က copy ယူမယ်ပြီးတော့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ဟာတွေကိုကျွန်တော်တို့စဉ်းစားမယ်စဉ်းစားပြီးတော့အဲ့ဒါနေပြီးတော့ကျွန်တော် basic အခြေခံကြတဲ့ကျွန်တော်တို့ဒီရုပ်ရှင်နဲ့ပတ်သက်တဲ့အခြေခံကြတဲ့ဟာကိုကျွန်တော်တို့တကယ်ကိုကျွန်တော်တို့ဒီ zero ကနေပြီးတော့ဒီစပြီးတော့ကျွန်တော်တို့လုပ်ချင်တဲ့ရွေးချယ်မျိုးတွေကျွန်တော်တို့ကဒါ idea တွေရလာပြီးတော့ဒီဘက်ကျွန်တော်တို့ဒါဖလင်ပါရဲ့ပတ်တော်ဆုံးခြေလမ်းနေတယ်ကျွန်တော်စာပြီးလွတ်ဖြစ်သွားတာပဲ taste ပေါ့နော်အခုပထမဆုံးအမီးလေးကျွေးလိုက်တာပေါ့နော်အဲအဲ့ဒါပြီးသွားတော့မှသူတို့အနေနဲ့စိတ်ဝင်စားတယ်ဆိုလို့ရှိရင် academic တွေဖြစ်အောင်ဆိုရင် diplomacy ဘာတွေအထိကိုစက်တက်မယ်ဆိုလို့ရှိရင်လေကျမတို့ကနေတော့မှကြောင်းတက်ဖြစ်ဖို့အတွက်ကို service ကိုပေးပါမယ် now တကယ်၍များအလုပ်တွေဘာတွေလုပ်ချင်တယ်ဆိုလို့ရှိရင်လေ intern လို့ဟာမျိုးပေါ့နော် intern လို့မျိုးလည်းပဲအကယ်၍ဟို covid နဲ့အတူတူရှင်ပြီးတော့ကျမတို့ရုပ်ရှင်ကထုတ်လုပ်ရေးတွေကိုလုပ်နိုင်ပြီဟဲ့ဆိုလို့ရှိရင်လေကျမတို့ထုတ်လုပ်ရေးထဲမှာ intern အလုပ်တင်လေးနေနဲ့ထည့်ပေးတာမျိုးလို့ပေါ့နော် now ဟိုကျမတို့ကိုယ်တိုင်လည်းထုတ်လုပ်ဖို့အတွက်ကိုရည်ရွယ်ထားတာရှိပါတယ်အရင်တုန်းကတော့ကျမလေးပြည်တွင်းမှာရှိတဲ့ထုတ်လုပ်တဲ့လူတွေကိုအားပေးတာပေါ့နော် international content ထွက်အောင်လုပ်ပါလို့ပြောအခုတော့မလုပ်နေတော့မလုပ်နိုင်လဲနေငါထားလုပ်တော့မယ်ဆိုတဲ့သဘောဖြစ်သွားပြီလားမသိဘူးနောက်တော့မကြသေးပါဘူးလုပ်ကြည့်တာပေါ့အဲ့လိုလုပ်တဲ့အခါမျိုးကြာလို့ရှိရင်လည်းအလုပ်တင်နေတဲ့အရေးသွေးရှိတဲ့လူတွေ commitment ရှိတဲ့လူတွေအထူးသဖြင့်ကတော့ကျမရုပ်ရှင်ကို passion ပေါ့နော်တာယောစင်နဲ့ချစ်တဲ့လူတွေကိုတော့ကျမအလုပ်ကလေးလေးရှာပြပေးဖို့အတွက်ကိုလည်းရည်ရွယ်ပါတယ်ပြည်တွင်းမှာရှိတဲ့အလုပ်တွေကိုလုပ်တဲ့အခါမှာဘာသာစကားအပြင်လည်းပဲကျွန်းကျင်နေဆိုလို့ရှိရင်တော့ပြီးပါမှာရှိနေတဲ့လူတွေဒီမှာလာရိုက်တဲ့အခါကျတော့ရှင်အတူတူတွဲလို့ဖို့အတွက်နောက်ဒီပမာ level ပါတောင်မြောက်လောက်တော့လေဒါ case study အနေနဲ့ပေါ့လေအလုပ်ရှာပြီးပါဆိုတော့တက္ကသိုလ်တွေကကြာတော့တဲ့နည်းနည်းပေါ့ဟိုအရန် significant တင်းကျက်တယ်လို့ပြောပါတယ်ဒီနိုင်ငံခြားဟိုပေါ့ diploma ပေးရမှာဖြစ်တဲ့တည်း significant တင်းကျက်တဲ့အပိုင်းကြီးရှိတယ်ပေါ့နော်အဲ့တော့ဒါပေမဲ့ပေါ့နော်ဒီပေါ့ကိုရီးယားနိုင်ငံမှာပေါ့အစိုးရကနေပြီးတော့ဖွဲ့စည်းထားတဲ့အမှုပညာနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေရှိပါတယ်တဲ့အဲ့တော့ဒီရည်ကြီးမှုနဲ့အမှုပညာဆိုင်ရာအဖွဲ့အစည်းတွေပေါ့အဲ့ခါကျတော့အခုကျွန်တော်တို့ချိတ်ဆက်ထားတဲ့အဖွဲ့အစည်းအရဆိုလို့ရှိရင်တော့လက်ရှိမှာပေါ့နော်ဒီကျောင်းကြီးတို့အမှုပညာနဲ့ဒီပေါ့ရည်ကြီးမှုနဲ့အမှုပညာ organization ပေါ့အဖွဲ့အစည်းပေါ့အဲ့ဒီအဖွဲ့အစည်းကိုချိတ်ဆက်ထားပြီးတော့အဲ့ဒီအဖွဲ့အစည်းကနေပြီးတော့ဒီပေါ့သင်တဲ့သင်ယူတွေနဲ့ဒီပလိုမာနဲ့ရရှိဖို့အတွက်ကိုကျွန်တော်တို့ပေါ့ဟိုပြင်နိုင်ထားပါတယ်တဲ့အခုလေ့လာကြည့်တဲ့အခါကျတော့ဥရုကဒီ structure အတွက်ဒီ structure တဲ့ဥရု foundation ကောင်းကောင်းလုပ်နေတယ်ဗျဥရုကကဟိုဘယ်လိုပြောမလဲဆိုတော့ဟိုဥရောကဘာမှဒီအဆောက်အဦတွေကိုဖောင်ဒေးရှင်းမရှိပဲမြေကြီးပေါ်တန်းဆောက်တယ်လို့ဖြစ်နေ
ဒါအဲ့တော့ဒီဖောင်ဒေးရှင်းကောင်းကောင်းလို့ဖောင်ဒေးရှင်းကောင်းကောင်းလို့တဲ့ခါကျတော့ဒီဖောင်အဲ့အခုရှင်းရှင်းပြောမယ်ဆိုသမီးရဲ့ရုပ်ရှင်တုတ်တက်တဲ့နိုင်ငံလေးအဲ့ဒါရုပ်ရှင်အောင်မြင်တဲ့နိုင်ငံလေးဟာသူတို့ကြီးပွားနေတဲ့နိုင်ငံလေးအဲ့နိုင်ငံလေးကိုကြည့်မယ်ဆိုလို့အဲ့နိုင်ငံလေးလို့ဖြစ်ဖို့ဆိုလို့ရှင်အဲ့နိုင်ငံလေးဘာတွေလုပ်ခဲ့လဲဆိုတာကိုသိမှာကို
ကဟိုအရင်အစိုးရကပူဆိုးနေတယ်မြန်မာရုပ်ရှင် international ဖြစ်ဖို့ international ဖြစ်ဖို့ဆိုအဲ့နဲ့ဥလိုလဲသွားလာတာအဲ့နိုင်ငံသားတွေပါတယ်ခဏခဏကိုရီးယားလဲသွားတရုတ်ပြည်လဲသွားအိန္ဒိယလဲသွားအာရှနေလဲသွားလာဒါပေမဲ့အဲ့ဒီကလို့ဘလူးဘဲသွားသွားဒီလိုမျိုးဖြတ်ပြီးတော့ဝင်လိုက်တော့မရဘူးအဲ့တော့အခုဒီနေ့အနာဂတ်မှာဖြစ်လာမယ့်လူငယ်လေးတွေကိုဥရောဒီကောင်းမွန်တဲ့အခြေခံကြတဲ့ဟာတခုတိဆောက်ပေးရမယ်ဆိုတဲ့အတိအရှိနေဒါပေမဲ့လည်းအချိန်ကြီးအချိန်နေတွေဒါတွေအကုန်လုံးနဲ့ပြီးတော့ကိုယ့်ရဲ့လုံနိုင်တဲ့အတိုင်းဒါတွေဒါတွေအကုန်လုံးချိန်ပြီးတော့ဒီနေ့မှစပြီးလုပ်ဖြစ်သွားတယ်အဲ့တော့ဘာပဲဖြစ်ဖြစ်သမီးဒါကတကယ်ကို business အရန်ကောင်းမွန်တဲ့အခြေခံကိုသူတို့သိမှဖြစ်တဲ့အတွက်သူတို့လို့အမယ်အလုပ်မှာသူတို့အများကြီးလွယ်ကူသွားမယ်ပြီးတော့သူတို့ဒီ business ကောင်းတာဖြစ်တဲ့အတွက်သူရမြုံမဲမြုံမဲကျိုးစားကျိုးစားသလိုသူအလားအလာအများကြီးရှိသွားနိုင်တယ်။အဲ့ဒါတကယ်ဒါဥရောကောင်းမွန်တဲ့ဒါအလုပ်လုပ်ငန်းတစ်ခုဥရောလုပ်ကြတာဖြစ်တဲ့အတွက်အားလုံးတွေအကျိုးရှိမှာပါ။အဲ့ဒါတော့ဥက 100% ယုံကြည်ပါတယ်။ကျမတို့အနေနဲ့လည်းပဲအခုတခါပေါ့အလွန်တရာမှဟိုစိုက်ဘာရောဘာရောဖန်တက်စီရောဘာရောဆိုတော့ wave ကတဖြည်းဖြည်းနဲ့ကျလာပြီ။ယူရီယာညင်းငွေလာပြီ။ဟိုမြစ်တာတရားကိုအခြေခံတဲ့လူပောင်ကိုနတ်လာပြီပေါ့နော်မတွေ့ရတာကြာတာလွန်လာတော့အဲ့ခါကျတော့အဲ့လို content တွေကိုပြန်ပြီးတော့ဟောလိဝုဒ်ကိုနိုင်ကိုပြန်ပြီးတော့ရှာနေရတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့သူတို့ parasite ကပေါ့နော် oscar ကြီးရသွားတာဒီအပြောင်းကြီးကိုသိဖို့လိုတယ်ကျွန်တော်တို့ကအခုချိန်ကြာမှဟို animation လုပ်ချင်တယ်လို့ဘာလို့ဟိုပြောနေကြတာကိုတကယ်တော့လူတွေရဲ့မြင့်တက်တရားကိုပြရဲ market ကြီး international trend ကြီးမှာပြောင်းနေပြီပေါ့နော်အဲ့ဒါကြီးကိုသိဖို့အတွက်ဆိုလို့ရှိရင်တော့ဝါဒနာပါမဖြစ်မယ်ဗမာပြည်မှာဟိုရုပ်ရှင်ရိုက်တယ်ဆိုရင်ဒါရုပ်ရှင်မင်းသားမင်းသမီးဖြစ်သွားတယ်ဆိုလို့ရှိရင်ဒါရိုက်တာဖြစ်သွားတယ်ဆိုသမင်းစားလက်မရသွားတယ်လို့ထင်သွားတာဒါတမဟုတ်ဘူးကျွန်တော်တို့ကဟိုရုပ်ရှင်ကိုချစ်ပြီးတော့ဝါဒနာပါပြီးတော့အဲ့လိုထုတ်မှာကြီးတဲ့လူတွေကလည်းပဲ media consuming habit ကလည်းအရင်တော့ကလည်းစာပို့တော့မှစိုးသွားပြီနော် real time ကိုအရန်ဖြစ်နေကြစိတ်တရားမရှိတော့ဘူးကျွန်တော်တို့တော့3နာရီလောက်ကြည့်ရမှာကလာကောက်3နာရီလောက်ကြည့်ရမှာကြည်နတ်တာလေအဲ့ဒီကနေ2နာရီ2နာရီကနေ1နာရီကို1နာရီကနေအခုကျွန်မကိုယ်တိုင်တော့မှမိနစ်30ကနေ30ကိုကြော်လာလို့ရှိရှင် content ကိုကြည့်ဖို့နည်းနည်းဝင်လေးတာပေါ့နော်ဒါကို Netflix ကတေချာတိအကြမ်းမလို့Netflix တို့ YouTube တို့အနေနဲ့တော့မှအများကြီးအကြာကြီးတွေကိုမတင်တာအဲ့ဒါလည်းပါတာပေါ့နော်လူတွေရဲ့အုံနောက်ရဲ့ follow လုပ်နိုင်တဲ့ pattern ကြီးကပြောင်းသွားတာဖြစ်တယ်ပေါ့အဲ့တော့ကျမတို့လည်းပဲဒီလိုပဲလုပ်ယူရမှာပါပဲအဲ့တော့အခုကတော့ taste ပဲဖြစ်တယ်အမေချာပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကအဓိကတော့ကျွန်တော်တို့အလုံးနဲ့တည်တည်ပြရမှာဆိုတော့ကျွန်တော်ဆွေးကြည့်ရနားလေတယ်ကျွန်တော်တို့က first step ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ first step ဖြစ်တဲ့အတွက်အဲ့မှာတက်လိုက်တဲ့သူတွေကသူတို့ကဘယ်လောက်ထိအကျိုးရှိသွားလဲဘယ်လောက်နားလည်သွားလဲဆိုတဲ့ step တွေသိလာလိမ့်မယ်။နောက်တစ်ခုကတော့ကျွန်တော်တို့ဘယ်လောက်လုပ်နိုင်လဲဆိုတာရေးကြည့်တယ်။ကျွန်တော်ကတော့လူတွေကတော့အလားကောင်းလဲလာကြပါဆိုပြီးတော့ကျွန်တော်ကနေဆွဲခေါ်ပြီးတော့ပြောတာချင်းစာလို့ရှိရင်ကျွန်တော်တို့ကဘယ်လောက်ကောင်းလဲဘယ်လောက်ကောင်းလဲဆိုတဲ့ဟာကိုဘယ်လောက်ထိဒီကောင်းပြီးတော့ဘယ်လောက်ထိဒီတရားမှုရှိလဲဆိုတဲ့ဟာကိုလူတွေပို့ပြီးတော့သိစေချင်ပါတယ်။ပြီးတော့မှအဲ့ဒီပုံမှာတည်သွားပြီးတော့မှကုချင်းခင်လို့မင်လို့ဒါကလက်တို့ပြီးတော့ပြောလိုက်တာမျိုးတော့တမျိုးပေါ့ကိုလေးဒါပေမဲ့အဲ့လိုမဟုတ်ပဲねသူကဒါဟိုကျွန်တော်တို့ကနေပြီးတော့ဒါကတိရတိုင်းမဲ့လေဒီကဆရာတွေကလည်းအကုန်လုံးကလည်းသူ့ရဲ့ဂုဏ်သိက္ခာနဲ့သူ့ proud နဲ့သူရှိတာကိုဒီကိုလေးမဟုတ်ခွင့်နဲ့တင်နေအောင်သူတို့တော့တက်ရအောင်သူတို့ကဘာအဆင်လဲကိုကဘာအဆင်လဲဆိုတာကိုလေဟိုအနေထားမျိုးတွေလည်းရှိကြတဲ့ခါကျတော့အဓိကတော့ကျွန်တော်တို့ကဒါကျွန်တော်တို့ရွေးချယ်တဲ့လုပ်ငန်းအမှန်နေပြီဒါကတကယ်လက်ထိအောင်ရှိနေပြီဒီထဲမှာသင်ကြားမဲ့သူတွေကတကယ်ကို professor တွေပါနေပြီပြင်သက်ကတကယ်ဒီ professor တွေပါတယ်ကိုရီးယားကတကယ် DOB professor တွေပါနေပြီဆိုတော့ဒါကိုကျွန်တော်တို့ကနေပြီးတော့ဒီတက်ပုံပုံကောင်းမော်ပြီးတော့အားလုံးယုံကြည်လာတဲ့ထီကိုကျွန်တော်တို့အကောင့်တက်ပေါ်သွားဖို့ပဲကျွန်တော်ကောင်းနေမှာအားလုံးဖိုက်ထားပါတယ်ကိုလေး